မြန်မာနိုင်ငံသူနိုင်ငံသားပေါင်းပင်ရတဲ့အသွေးအသွေးကခင်ဝင်ပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရီမာ။ဒီနေ့အော်တိုဘာ25ရက်တောက်ချာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့64နှစ်မြောက်ကချင်လွတ်လပ်ရေးအဖွဲ့ KIO ဖွဲ့စည်းတည်ထောင်ခြင်းနဲ့အခမ်းအနားသို့အမျိုးသားညွန့်ရေးအစိုးရကသဝင်လွှာပေးပို့ခဲ့တဲ့သတင်းကြကလာတေသန္ဓရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကမတီအစည်းအဝေးပြုလုပ်ခဲ့တဲ့တွင်နှွေဦးတော်လှန်ရေးနဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေလက်တွဲပြီးအာရရှင်စနစ်ကိုတွန်းလှန်ချေမှုန်းနိုင်မယ့်အချိန်ကောင်းဖြစ်တယ်လို့ KIO KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘာလာပြောကြားလိုက်တဲ့တွင်အကြမ်းဖက်ဆက်ကောင်စီနဲ့ပတ်သက်တဲ့တွင်အချက်လက်ပေးပို့သူတွေကိုဂုဏ်ပြုစုငွေချီးမြှင့်သွားမယ်လို့ပြည်ဦးလုံရဲတပ်ဖွဲ့ထုတ်ပြန်လိုက်တဲ့တွင်အကြမ်းဖက်ဆက်ကောင်စီလက်ပါစေကချင်အထူးဒေသတည့်ရဲ့ပြည်သူ့စစ်အဖွဲ့တွေလက်နက်ခဲယံတွေနဲ့အတူ KIA တဲ့လင်းဝင်လာတဲ့ဆိုတဲ့တဲ့တွေဒီနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီအနာရှင်ဒေါ်လာရေးစနပြလူထုသပိတ်တွေနေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့64နှစ်မြောက်ကချင်လွတ်လပ်ရေးအဖွဲ့ KIO ဖွဲ့စည်းတည်ထောင်ခြင်းနဲ့အခမ်းအနားသို့အမျိုးသားညွန့်ရေးအစိုးရကသဝင်လွှာပေးပို့ခဲ့တဲ့တဲ့မှာဒီနေ့ကြာရောက်တဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ဖွဲ့စည်းတည်ထောင်ခြင်းနဲ့အခမ်းအနားသို့အမျိုးသားညွန့်ရေးအစိုးရကသဝင်လွှာပေးပို့လိုက်ပါတယ်သဝင်လွှာထဲမှာကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့64နှစ်မြောက်ပြည်တဲ့နေထူးနေမြအခသမယမှာကချင်ကောင်းဆောင်များနဲ့ကချင်တိုင်းရင်းသားပြည်သူလူထုအားလင်းမြတ်စွာဖြင့်ဥညွတ်ဂုဏ်ပြုတယ်လို့ဖော်ပြထားပါတယ်ဒါအပြင်အမျိုးသားညွန့်ရေးအစိုးရအနေဖြင့်ကချင်လူထုနဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ကဆီအနာရှင်စနစ်အပြီးသက်ချုပ်ငြင်းရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိသော Federal Democracy ပြည်ထောင်စုတည်ဆောက်ရေးခရီးမှာကြုံတွေ့ရတဲ့အခက်အခဲအတားအဆီးများနဲ့ဖိအားများစွာရင်ဆိုင်နေရတာကိုသိရှိနားလည်တယ်လို့ဖော်ပြထားပါတယ်နိုင်ငံအနာဂတ်ကမိမိတို့လက်ထဲမှာအပြည့်အဝတည်ရှိပြီးစုစည်းညီညွတ်စွာပူးပေါင်းထူထောင်ရမယ့်ကာလဖြစ်တာကိုသိရှိနားလည်ပြီးဖြစ်တဲ့ဆိုရနဲ့ဒေါ်လာရေးသစ္စာခိုင်ကြီးမှုနဲ့နှွေဦးဒေါ်လာရေးအစမှာယခုတိုင်မဟာမိတ်တိုင်းရင်းသားများဒေါ်လာရေးအဖွဲ့များနဲ့လက်တွဲလျက်လွတ်လပ်ပြီးငြိမ်းချမ်းတဲ့အနာဂတ်နိုင်ငံတော်သစ်စီကိုမမိတ်မတုံဆက်လက်လက်တွဲခိုင်မာစွာကြိုးပမ်းကြရည်အတွက်လည်းသဝင်လွှာထဲမှာဖော်ပြထားပါတယ်ကချင်ဒေါ်လာရေးခရီးတန်းမှာကောင်းဆောင်များရဲ့အမျိုးမြင်ကြည့်မှုကချင်ပြည်သူလူထုရဲ့ပေးဆက်မှုစီလုံးညီညွတ်မှုနဲ့ကြမ်းကြမ်းခံနိုင်မှုတို့ကြောင့်ကချင်လွတ်လပ်ရေးဖွဲ့ KIO က64နှစ်မြောက်ပြည်တဲ့အထိအခက်အခဲပေါင်းများစွာကြုံဖြတ်ပြီးကချင်လူထုရှေ့မှာရပ်တည်နိုင်ခဲ့ရုံသာမကယခုနှွေဦးဒေါ်လာရေးမှာလည်းမဟာမိတ်တိုင်းရင်းသားပြည်သူဒေါ်လာရေးတပ်ဖွဲ့များနဲ့လက်တွဲကရှေ့မှာမမမမရပ်တည်ရင်းဆိုင်တိုက်ပွဲဝင်နေတာကိုလည်းလေးစားတန်ဖိုးထားတယ်လို့အမျိုးသားညွန့်ရေးအစိုးရကပြောပါတယ်ကြပြင်းအသက်သွေးချေပေးဆက်သွားတဲ့ကချင်ကောင်းဆောင်များရဲဘော်ရဲဘက်များနဲ့ကချင်ပြည်သူလူထုရဲ့ကျေးဇူးများကိုအမြဲတမ်းအမှတ်ရကပီးတင်ထားမှာဖြစ်တယ်လို့လည်းသဝင်လွှာထဲမှာဖော်ပြထားပါတယ်ဆလပီချာကလာတည်ထောင်ရပြည်သူအုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကမတီအစည်းအဝေးပြုလုပ်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်အမျိုးသားညွန့်ရေးအစိုးရဂျာကလာတည်ထောင်ရပြည်သူအုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကမတီအစည်းအဝေးအမှတ်စဉ်39မြန်ဆောင်2024ကိုအောက်တိုဘာ24ရက်မနက်10:00နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာဂျာကလာတည်ထောင်ရပြည်သူအုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကမတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကအကြံဖတ်စေအုပ်စုအနေနဲ့ပုဒ္ဒလင်အပါဝင်နိုင်ငံအနှံ့ကကြေးရွာတော်တော်များများကိုလည်းလက်လွတ်စပယ်ဝင်ရောက်မီးရှို့တာပြည်သူတွေကိုရရဲဆက်ဆက်အပိုင်ပိုင်ဖြတ်တောက်ပြီးအကြောက်တရားတွေဝင်အောင်အမျိုးမျိုးဖိနှိပ်မှုတွေလုံဆောင်နေတာဒီရက်တွေမှာပုံမူကြားလာရပါကြောင်းဒီရက်အတွက်တာဝန်ရှိတဲ့အကြံဖက်ဆဲအုပ်စုကလူတွေတဦးတယောက်မှာအသွင်ကူးပြောင်းရေးကာလတရားမျှတမှုပေါ်ထုတ်ရမှာလွတ်မြောက်မှုမရှိစေဖို့အတွက်ကြိုးပမ်းကြရမှာဖြစ်တယ်လို့ယခုလက်တလောအချိန်နေမှာလည်းနည်းနည်းလုံးချုံရဲ့အတွက်ကျွန်တော်တို့ပုံမူကြိုးပမ်းအားထုတ်ပြီးပြည်သူတွေကိုအကာအကွယ်ပေးနိုင်ရည်အတွက်လည်းကြိုးပမ်းပေးကြဖို့တိုက်တွန်းလိုပါကြောင်းအသက်ပေးလိုက်ရတဲ့ပြည်သူတွေရဲ့မိသားစုဝင်တွေကိုလည်းလိုအပ်တဲ့ထောက်ပံ့မှုတွေလုံဆောင်ပေးဖို့လည်းတိုက်တွန်းလိုပါကြောင်းယခုလိုဆိုးရွားတဲ့စိတ်ရာဇဝတ်မှုကျူးလွန်နာတွေကိုလည်းမှတ်တမ်းမှတ်ရာထွက်ဆိုချက်များနဲ့တကွာထေချာစွာပြုစုပြီးနိုင်ငံတကာကသိအောင်ကြဲကြဲပြန့်ပြန့်ချပြဖို့လည်းလုံမှာဖြစ်ပါကြောင်းသက်ဆိုင်ရာကဏ္ဍအလိုက်တာဝန်ယူဆောင်ရွက်မှုတွေမှာဒါဝန်တွေလုံပိုင်권တွေရော့ထွေမှုမရှိရအောင်အထူးတတိပြုဆောင်ရွက်စေလိုပါကြောင်းအခက်အခဲအကန့်အသတ်တွေကြားကပဲဒေါ်လာရေးကာလအုပ်ချုပ်ရေးရန်တရားကိုအကောင်းဆုံးဖြစ်အောင်စူးစမ်းလှုံ့ဆော်ပေးကြဖို့တိုက်တွန်းပြောကြားခဲ့ပါတယ်
ဆက်လက်ပြီးတက်ရောက်လာကြတဲ့ဂျာကလာတီတန္တရာပြည်သူ့အုပ်ချုပ်ရေးဖက်ဆောင်မှုဗဟုကမတီအဖွဲ့ဝင်များမှ38မြန်ဆောင်2024မှာချမှတ်ထားတဲ့ဆုံးဖြတ်ချက်ရှေ့လုပ်ငန်းစဉ်များနဲ့ပတ်သက်တဲ့ပြည်စည်းမှုအခြေအနေများဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာသောတာဝန်ရှိသူများမှကြေညာဝင်ဆွေးနွေးခဲ့ကြပါသည်အဆိုပါစီဝေးကိုပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများအမြဲတမ်းအတူဝင်များတွဲဖက်အတူဝင်များနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြတယ်လို့သိရပါတယ်ဆလပီတက်ဆက်ပေးမှကတော့နှွေဦးတော်လှန်ရေးနဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တွေလက်တွဲပြီးအာဏာရှင်စနစ်ကိုတွန်းလှန်ချေမှုန်းနိုင်မဲ့အချိန်ကောင်းဖြစ်တယ်လို့ KIO KI ဥက္ကဋ္ဌပိုချုပ်တီအင်ပါလာပြောကြားလိုက်တဲ့သတင်းဖြစ်ပါတယ်။နှွေဦးတော်လှန်ရေးနဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တွေလက်တွဲပြီးအာဏာရှင်စနစ်ကိုတွန်းလှန်ချေမှုန်းနိုင်မဲ့အချိန်ကောင်းဖြစ်တယ်လို့ဒီနေ့ကြားရောက်တဲ့64နှစ်ပြည့်ကချင်လွတ်လပ်ရေးအဖွဲ့စည်း KIO နဲ့မှ KIO KI ဥက္ကဋ္ဌပိုချုပ်တီအင်ပါလာကပြောကြားလိုက်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစပြီးစစ်ကောင်စီရဲ့အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့မြန်မာပြည်သူပြည်သားတွေရဲ့နှွေဦးတော်လှန်ရေး Spring Revolution နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေလက်တွဲပြီးအာဏာရှင်စနစ်ကိုတွန်းလှန်ချေမှုန်းနိုင်မဲ့အချိန်ကောင်းဖြစ်တယ်လို့ပိုချုပ်တီအင်ပါလာကပြောကြားလိုက်တာပါကချင်လွတ်လပ်ရေးအဖွဲ့အစည်း KIO နဲ့အတွက် KIO KI ဥက္ကဋ္ဌပုတ်ချုပ်ကြီးအင်ပါလာပြောကြားလိုက်တဲ့မင်းကွန်းအပြည့်အစုံကိုကချင်ဘာသာစကားနဲ့ထုတ်ပြန်ခဲ့တာဖြစ်ပြီးကချင် SD site သတင်းဌာနတွေကဘာသာပြန်ဆိုဖော်ပြခဲ့ရာအခုလိုဖော်ပြခဲ့ကြတာပါလက်ရှိတော်လှန်ရေးကမြန်မာတိုင်းငံလုံးကပြည်သူတွေပါဝင်ထောက်ခံကြတဲ့တော်လှန်ရေးဖြစ်တဲ့အတွက်အာဏာရှင်စနစ်အမှန်တကယ်ကြာရှုံးမှာဖြစ်တဲ့ဆိုတာနဲ့ KIO ဗဟိုကော်မတီအနေနဲ့ဦးစီးဆောင်ရွက်တဲ့လုပ်ငန်းစဉ်တွေမှာပြည်သူအလုံးနဲ့ဌာနဆိုင်ရာတွေအလုံးနိုင်ငံရေးပန်းတိုင်ရောက်အောင်စ조사ပါဝင်ကြဖို့အတွက်လဲဗိုလ်ချုပ်ကြီးအင်ပါလာကတိုက်တွန်းပြောကြားခဲ့ပါတယ်ကချင်လွတ်လပ်ရေးအဖွဲ့အစည်း KIO အနေနဲ့အာဏာရှင်စနစ်ပြောက်ွယ်သွားအောင်တော်လှန်နေတဲ့အဖွဲ့အစည်းတွေနဲ့လက်တွဲသွားဖို့ဆုံးဖြတ်ထားတဲ့အတွက်ဆက်လက်အကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီလက်ပါစီပြည်သူ့စစ်အဖွဲ့တွေကိုအနုနည်းနဲ့တင်သွင်းနေတဲ့ဆိုတာနဲ့အချို့ကလည်းရုပ်သိမ်းရပ်နာသွားတယ်လို့အချို့ကလည်းဆက်လက်လှုပ်ဆောင်နေစေဖြစ်တယ်လို့ထည့်သွင်းပြောကြားထားပါတယ်။KIO KIA ကပြန်လဲသိမ့်ပိုင်ရရှိထားတဲ့နေမြေဒေသတွေမှာပြန်လဲထူထောင်ရေးအုပ်ချုပ်ရေးတရားဥပဒေစိုးမိုးရေးပညာရေးကျန်းမာရေးတို့အတွက်အသုံခွန်ဆိုင်အကောင့်ထဲပေါ်နေတယ်လို့လည်းသိရပါတယ်အခုတင်ဆက်ပေးမှာကတော့အကြံဖက်စက်ကောင်စီနဲ့ပတ်သက်တဲ့သတင်းအချက်အလက်ဘေးဖို့သူတွေကိုဂုံပြုစုတွေချိမြှင့်သွားမယ်လို့ပြည်ဦးလုံရဲတပ်ဖွဲ့ထုတ်ပြန်လိုက်တဲ့သတင်းပါပြည်ဦးလုံကအကြံဖက်စစ်ကောင်စီနဲ့ပတ်သက်တဲ့သတင်းအချက်အလက်ပေးဖို့သူကိုဂုံပြုစုတွေချိမြှင့်သွားမယ်လို့အမျိုးသားညွှန်ရေးအစိုးရပြည်ထောင်နိုင်လူမှုကြီးကြိုင်ဝန်ကြီးဌာနပြည်ဦးလုံပြည်သူရဲတပ်ဖွဲ့ Security and Special Task Force SSTF ကဒီကနေ့မှပြောကြားလိုက်ပါတယ်အခုဆိုရင်တော်လိုင်းရေးလှိုင်းလုံးကြီးဟာစစ်ချက်မှန်မှန်နဲ့ပြည်ဦးလွန်နာကိုချင်းကလာနေပါပြီပြည်ဦးလွန်တခုမှာကျွန်တော်တို့ချေရတဲ့ပြည်သူတွေကိုနှီးမျိုးစုံနဲ့ဒုက္ခပေးနေတဲ့အကြမ်းဖက်စစ်ကောင်စီနဲ့အပေါင်းပါတွေရဲ့သတင်းတွေကိုပေးဖို့ဖိတ်ခေါ်လိုက်တယ်လို့ထုတ်ပြန်ပါတယ်အကြမ်းဖက်စစ်ကောင်စီနဲ့သူတို့ကိုထောက်ပံ့ကူညီနေတဲ့စစ်ပွဲရေးသမားဒေါက်တိုင်တွေလက်ပါစီတွေဖြစ်တဲ့ဒလန်တွေလော်ပီတွေနဲ့ပြည်သူစစ်တွေကိုတရားဥပဒေနဲ့အညီအရေးယူပြီးထိထိရောက်ရောက်အပြစ်ပေးဖို့လည်းအချိန်ကြာရောက်လို့လာပြီလို့ပြည်ဦးလွန်ပြည်သူရဲတပ်ဖွဲ့ကပြောပါတယ်အိုးရင်စွန့်ခွာထားရပြီးရှောင်ပြေးကြမယ်ကျွန်တော်တို့ပြည်သူတွေရဲ့အိမ်တွေကိုဖောက်ထွန်းခိုးယူမှုကြံစည်နေကြတဲ့အဖွဲ့တွေကိုလည်းစောင့်ကြည့်တားဆီးနိုင်ဖို့ပြင်ဆင်သွားမှာပါလို့ဆိုပါတယ်။ဒါကြောင့်သူတို့တွေနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေသူတို့ရဲ့လှုပ်ရှားသွားလာမှုတွေကိုပြည်သူတွေအနေနဲ့အလေးထားစောင့်ကြည့်ပြီးသိထားသမျှခိုင်လုံတဲ့သတင်းအချက်အလက်တွေကိုပြည်ဦးလုံ SSTF checkbox နဲ့ Telegram link မှာလုံခြုံစိတ်ချစွာပေးပို့ထားနိုင်တယ်လို့ဆိုပါတယ်။ပြည်သူတွေပေးပို့လာတဲ့သတင်းအချက်လက်တွေပေါ်မူတည်ပြီးဂျေဇုတုံ့ပြန်တဲ့အနေနဲ့ပြည်ဦးလုံမြို့ကြီးလွတ်မြောက်လာတဲ့ပြည်ထရေးနဲ့လူအမှုကြီးကြိုင်ဝန်ကြီးဌာနပြည်သူရဲတပ်ဖွဲ့လက်အောက်ခံ SSTF ပြည်ဦးလုံအထူးတပ်ဖွဲ့ကဂုံပြုစုတွေလည်းချိမြင့်သွားမှာဖြစ်တယ်လို့ပြောပါတယ်အခုတော့အကြံဖတ်စက်ကောင်စီလက်ပါစီကချင်းအထူးဒေသတည်ရဲ့ပြည်သူစစ်အဖွဲ့တွေလက်နက်ကဲရန်တွေနဲ့အတူ KIA ထံအလင်းဝင်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြံဖတ်စက်ကောင်စီလက်ပါစီစကုံတိန်ရင်ဦးဆောင်တဲ့ကချင်းအထူးဒေသတည်ရဲ့ပြည်သူစစ်အဖွဲ့တွေကလက်နက်ကဲရန်တွေနဲ့အတူ KIA ထံကိုအလင်းဝင်ရောက်လာတယ်လို့ကချင်းအခြေစိုက်သတင်းဌာနတွေကဖော်ပြခဲ့ကြပါတယ်။ကချင်အထူးဒေသတည်လက်အောက်ခံတမူခုံရွာမှပြည်သူစစ်တပ်ဖွဲ့ဝင်40ကျော်ကလက်နက်ခဲယမ်းတွေနဲ့အတူ KIA ထံကိုအောက်တိုဘာ23ရက်ကအလင်းဝင်လာခဲ့တာပါ
တမူကုန်းရွာကကမ်ပိုင်တီမြို့နယ်ပန်ဝါမြို့ကျားမှာတရှိတာဖြစ်ပြီးအဲဒီကပြည်သူ့စစ်အဖွဲ့တွေကလက်နက်အပြည့်စုံနဲ့အလင်းဝင်ရောက်လာတာပါအလင်းဝင်ရောက်လာသူတွေကိုနှွေးထွေးစွာကြိုးဆိုထားတယ်ဆိုရတဲ့ကြန့်ရှိနေတဲ့အကြမ်းဖက်စစ်သားတွေနဲ့လက်ပါစီတွေကိုအလင်းဝင်ရောက်ဖို့အတွက်ဖိတ်ခေါ်တယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်ကချင်အထူးဒေသတည်ရဲ့ဌာနချုပ်တရှိရာပန်ဝါမြို့ကို KIA ဦးဆောင်တဲ့တော်လှန်ရေးတပ်တွေကအောက်တိုဘာ18ရက်မှာအပိသက်သိမ်းပိုက်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်အမြင့်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ရမပင်မျိုးနယ်ရဲ့နောက်ပြမလှည့်ကြီးတီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖက်ဆက်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေကတမ်မကျူးကျော်မိုးထွန်းကိုထောက်ခံကြောင်းနဲ့ Our Ambassador Myanmar Voice ဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြံဖက်ဆက်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မြမပင်မြို့နယ်မှာအွန်လိုင်းလွှင့်မြေတောင်းသွေးနေတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအွန်လိုင်းလွှင့်မြေတောင်းသွေးနေတပိတ်စစ်ကြောင်းနဲ့ Our Ambassador Myanmar Voice ဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြံဖက်စစ်တပ်ကြားရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်ဒါကတော့အော်တိုဘာ25ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်တော်လည်းအင်အားစုတွေကလုံဆောင်ကြတဲ့အတွက်ပြည်သူတွေကသပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြမပီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2022ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုသပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြမပီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကိုပြားပေးချင်းချောက်နေတယ်လို့စိုင်းပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတာလဲဆိုတော့ပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲသုံးဆွဲတာဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားအောင်မရှိအောင်ဒါလည်းရှိပါဘန္ဒာရေးဆက်မျက်နာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့ချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့ဆက်မျက်နာကြီးတစ်ခုဖြစ်တယ်နော်သစ်စ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းတာတစ်ခုဒီအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နည်းလမ်းမျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဘိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူသံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံလိုက်ရပါတယ်ခင်ဗျာ Who the bait? Who the bait? You take it man Who the bait? You take it man Who the bait? ဒီဘာလို့စစ်တပ်ကဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှင်အောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်ရရအောင်လူထုအားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္ဒာရံမဝင်စနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ကြည်သူလူထုအပါဝင်နဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူထုဒေါ်လာရေးကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်တိုင်းနေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်ရဲ့ငွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ဖက်စစ်စီးပွားဆက်ကြည့်ရပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကောင်မောင်မဲ့ရဲ့ဝိုင်းကောက်ဒုတိယလိုင်းမှာ
တိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမန္နာရင်လိုင်းဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်နဲ့နမ်းမြိုင်နဲ့ဖီဖီဦးဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ဝဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရနာဟိုတယ်များမှလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ရောပေါ့ပေါ့ဟုတ်လားစစ်ကောင်းစီရဲ့ထုတ်ကုန်းတွေကိုစစ်ကောင်းစီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးပေကိုက်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးပေကိုက်ဆွဲစင်ကလဲကြပိုင်းဖလဲစကုတ်တီစပရအပါကလက်ပါကစပုံးထန်အထော်မမွေအထော်အဝူကဒါလေးစစ်ရှားကနန်အဖူကောက်ကနန်နော်အန်နလန်စထုဆူလမဟောပါစပရအမွတ်တဲ့လမွတ်ပါနော်လို့စနော့ကြောင့်ပခုနာပဖော့စပရအခိုက်ဖန်လက်ပါရောကပကန့်နန်ပိုင်းဖစပရအမွတ်ကလမွတ်ပါကနော်အကောတူဝိတာယုံနော်လို့စနော့ကြောင့်ပကန့်အနံပိုက်ဖဆပရအတော်တဲ့လတော်ပါရောအကန့်အိုက်တိုအန်နလန်ချိုက်ပါစကုတ်ပါကုတ်တီလက်ပကရတရားထကနန်တော်လို့အိမွဲ့ပကယုဆပရပါမာလအောက်အောက်ခိုင်ခိုင်လန့်လန့်အင်တာနက်လိမိပါဖခပကဒါပါတမင်းတော်လို့အခန့်ချိတ်ကမင်းတော်ပကိုဝေလက်ဒစ်အင်ဖော်မေးရှင်းတော်လို့အိမွဲ့လက်ခလောက်ပွားတော်ကို information that is for and deliberately created to harm a person social group organization or country အခောက်ပြောင်တော့ကကားတာဝေအဖုတာဝေတလည်းအိုက်တုပါထိတ်တိုင်းမဝေဆက်အခိုက်ဖက်အပမာလဖာစထုစုအဖနော်လို့အိမပကဒုနဲ့အတောင်းကမင်းတော့ခါလက်ခစုခက်နောက်ဖလက်ခတုတ်ဖူနော့မာနခွိတ်တုတ်ကပန်းလဖာလည်းလာဖီဖော်ရီနီထောင်နီစီလီအစုဖလက်တုတ်ကပန်းဖနော့ဖူတာလဖာဖီဖူတာရှာလဖာပါဝိဒါနော့အခိုက်ပါလရထီရောအခိုက်ထန်လက်ထိနိုင်လက်ဖာရောလက်ခဖူလက်ဖာနော့ဖိတီဝီလခိနော့အခိုက်စထုဆူလာတိုင်မာဝေစူဆစတုံးထန်တုံးလက်အခိုက်ဖတ်အပမာလက်ဖာတဲ့တွတ်ဖောက်ထန်လက်တုတ်ဖူလော်ပြီးလိမိပါဖော်ရောမော့ဝေဒစ်အင်ဖော်မေးရှင်းလက်ဖာနော်လို့ຫນွေဥစပုံးထန်လကပါမြဝရီ MRTV လန်စီအန်နလန်ဒစ်အင်ဖော်မေးရှင်းရောလက်ဆဆောင်းစမကကခခနော်လို့နီမေကမင်းတော့ misinformation တော့လို့ information that is for better created with the intention of causing harm ရှားကကားတာဝေအဖုတာဝေ I do my test to so လောက်ပါတဲ့တိုင်းမာဝေအခိုက်ဖတ်အပမာလက်ဖာတော့လို့အဝင်တော့ to so ဟိအေလမွဲ့ပါတဲ့တလည်း I do look we set အဝိဒါအကြောင်း to so ရောလကြီးပါတော့ပစိလနစ်ပါလနဲ့လက်အဝေအကြောင်းလက်ခိုက်ကကိုက်ချံခုတ်ကြလက်ဖာတော့အဝိဒါလို့အိမွေပကဒုနဲ့အတောင်းတော့အခါနီးထောင်နီးစီလိနေလာဧဖရိကတောအန်ယူချီပဒုခနုခုဒုထုံရောပခိုင်းဆက်ပေါ်ဥနေဖုံးလာနော်ကကဲထန်အန်ယူချီ PDF EROS ဒဲတုတ်ခေါဆက်ပါညုတ်ပါပဒုအဖူနော်အကြောင်းဂိုက်ထန်လဲပါစနယ်အကောင့်ကဒုဖော်နော်လို့ပမှုနာကကနော်စိတ်ဆက်ထိုင်းဆက်အကရောမွက်လဲဧဖရိဖူနော်အကြောင်းခိုင်ပလန်ထိုင်းခွန်မနော်လို့လာဤဖိကတန်နီနော့အကြောင်းတန်းလန်စလုတ်ကွေးဖလာနဲ့အခုတ်တားလွတ်လွတ်ပါလဖာကိုက်ထန်တေအကြောင်းပရပတ်ထတာနော်လို့လက်ခိုက်ထုတ်ကမင်းနော်မဲအင်ဖော်မေးရှင်းနော်လို့ information theory based on reality used to inflict harm on a person organization or country ရှားကကားတာဝေအဖူတာဝေကပထိတ်ကသုံးထအခိုက်ဖတ်အတော်ကနန်ကောင်တိုင်းမားဝေအခိုက်ဖန်လဖာနော်လို့အဝင်တော့သုံးအခိုက်ဖန်အတော်ကနန်ကောင်စတုဆူလကြီးပါတဲ့အန်နလန်ဆပရအခိုက်ဖန်လဖာနော်လို့အိမွဲပဖိလန်တောင်းတော့လရစ်လမောက်ပါအိုစပုတ်ထန်တုတ်ဖူလဖာမာနက်ဆက်လက်ဒရုန်းကြောင်းတုတ်ခွန်နာနီရလကဆိုးဝင်တူနစ်ပါစပတ်တူပါထိတ်ကောင်ထုတ်ပြန်တာတိဝေထော့တိုင်းပယံခက်ဆက်အကဲတူလန်ခက်ဆန်စဖနိတ်ရိုက်ဝိတ်မြဝတီရော
พราะสปงฉันสู้กับตัวผู้ลพามาในเต็งไทยท่อร้านลันปตาวิเศษเมฆหูธรรมวานิยาดาวิคลายลุยอมวลคำนั้นลพาตากระสับลาวและสากายอนอเจ้าปัจจัยนี้และเมื่ออินโฟเมชันนอลอเมตมิยออคันไทตุละมาขอบาลานะบาละอายุอคุณะอภอสปรากายพละภากันเนาะพินันสกามาขอนอลสนอจาปกอปายควยดิสอินฟอร์เมชั่นมิสอินฟอร์เมชั่นเมรอินฟอร์เมชั่นละภากาปกนายอินฟอร์เมชั่นตตอแกปวีดาละภาตุบูบสโกมาโกติอาอตุเนาะปกอปายควยกนีแกอกดูวีดาลอပြုတီယူဆာဆပ်ပရအပါမှာလဖာဖာ I do analyze type ပကရိုထိတ်လန်ဆောင်းမောက်ဆက်အခိုင်ဖန်လဖာကနန်နော်လို့လယူတီယူဆာဆပ်ပရအခန့်ထိတ်ခန့်ခလာစေပါလအပါဆိုင်ပါလအမှုဒါအောင်လာဝေဆပ်ပရအခိုင်ဖန်ကမေရောပနိုင်နစ်နိုင်နစ်ပါလလက်အိုက်တို့တို့ထောက်ချပါအမေကကလောင်လန်နစ်ဆပ်ပရအခိုင်ဖန်နော်လို့နီထောက်ဖော့ပါနစ်ဆပ်ပရအခုတန်လကြီးပတကဆက်လောင်းလဆပရအခိုင်ဖန်လဖာကတန်းလန်ရီယာဆပရအခုတန်းလန်ဆန်လဖာနော်လို့စနော့ကြောင့်ဤမွေးပကဖို့နှစ်ဆပရအခုတန်းတော့အခါပါမာတီလဆပရအခိုင်ဖန်ရှမာနော်လို့စနော့ကြောင့်ပကပါဖော့ထိုက်ဆပရအခိုင်ဖန်စီပကထန်ချဝေလို့တဲပကပါယူပကွေးလိတ်ဖုနော်လို့ပါလအကွေးဆပရရောရှာဘူးတည်လိုက်ပါလက်အတန်းလမီဒီယာဒါလေးစစ်မီဒီယာပိုးတက်လိုက်တော့အကဲတူဝေးတာလို့ပါလက်အမေဟူပကွေးလိပ်ဖို့စပရမီဒီယာအဝေးတို့ပကွေးလိပ်ဖို့တဲ့စပရမီဒီယာလက်ဖာလက်အမေကကောင်းစစ်အဝေးတာအကြောင်းပန့်နံပိုက်ဖားကနေကပကရအဟာထာနော်လို့လေးပကပါဖော့အလန့်အာအာနော်လို့စပရအခိုင်ဖတ်အတော်တော့ပါရီရလည်းစပရစမာလန်လဖာနော်လို့စနော့ကြောင့်ပကရလာခွားဖော့ပနိုင်ပါစပရအလန့်ကလန့်နီလန့်တန်လန့်ဖော်နော်လို့ရှိုင်းယူတီယူဆာစပရအနီးတန်လာစေနီလန့်အဖောက်ခွေကြိုက်တန်ဆက်ကြိုက်လဖာနော့ဂိုင်းဖောက်ချန်ရီရလည်းပဖို့ရီရစပရလေးမြစ်ပါဖော်နော်လို့အန်နီ၃ထိုင်းအခေါအိုစပရစကန်လဖာကောအန်နလန်စပရအပါမှာကြိုက်ချန်ကြိုက်တော့ပူရအတူနော်လို့စနော့ကြောင့်ပဒဆပရအခိုင်ဖန်တဲ့စကန်လဖာရောကြိုက်ချက်မစိတ်လိုက်တော့အဆုထုတ်ပကရယူတီယူဆာနော်လို့ဟူစလို့ကွေးထားရတော့ယူတီယူဆာလာစေကိုင်းတော့ဧပြီဖူနီအတူလမွက်ပါတဲ့စလို့ကွေးထားဆပရဟော့စ်ပရက်လဖာရောအဝေတီကိုနီဒီအတူနော်လို့ကချောင်ခိုရာခွေးစီခွေးနေကိုမာလန်ခေါက်ထရုတ်ထောင်းဖတ်တူကောကခတ်ထဖတ်တာလဲမွက်စလို့ကွေးထားဆပရရောပါရီရလည်းတိခန့်ထဘီယာစပရဖနလုံးနွေထထထတပတအောင်အနံ့ကိုင်းစေပတရောဤမွဲပနိုင်ယုတ်ခါစပရရောစပရမွဲကလည်းမွဲပါကနော့ပယုတီယူဆာလက်တီလဲပါလို့ကိုင်းတော့စပရလည်းတုတ်ခေါဆော်ခုနာလည်းပါအခိုင်ထုတ်ကပင်ယူနန်ထစ်အတုံလုံးခိုအဆန်ပါလည်းအနာတီလည်းပါလာစေအဝေတာပန့်နံပိုက်ဖားစပရအတော်တဲ့လက်တော်ပါအခါပန်းစံအဖူကောက်လဲနာတိစပရလဖာနော့အခီးထုတ်လို့မွဲလဲစကုတ်ပါကိုတီအထော့ကြောင်းစပရအပလာတဲ့အပမာလဖာလကပါတိုင်မားဝေစကန်အပလာဗီဒီယိုအပလာလဖာကြောင်းပျူချီယူဆာစပရအပလာကြောင်းဖောင်းရောတုလကပါစယူချီယူဆာတိုင်းစကန်အပလာဗီဒီယိုအပလာစကုတ်ပါကိုတီစစ်ဤမွဲကောက်လဲပဝေးတီအောက်ခါအခီးထုတ်နော်လို့စပရအခိုင်ဖတ်ထော့ဖာမူဖာကမ္နလဘာဒူနိုင်စပရအခိုင်ဖန်လဖာအာမဖာမွေပကနဘိုင်ဖာတီစပရအပလာဒေအပမာလဖာကောမွေပကပေါလစပရအပလာကိုကဒီလာစေလုံချုံလွတ်ချင်းကိုညနေသူတိုင်းအတွက်အခအွေပေးမယ်ခစ်တီဒစ်ဂျစ်တယ်ဘီသူပန်မြမချက်အပြင် US ဒေါ်လာစင်ကာပူဒေါ်လာပိုင်းပတ်တွေကိုပါအနံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပန်းကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်စိတ်ချိုက်စီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအသက်မှာခန့်အပ်ထားတဲ့ Relationship Manager များကိုဆက်သွယ်နိုင်တဲ့အပြင် Crypto ဝေကြီးUST တင်နေအားရဝေဖက်နိုင်ပါပြီအခုချက်ချင်းပဲနှွေဥပအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်
ချင်ရသမိုင်းသိရင်နေခြင်းမောငါတို့လည်းပါဝန်ကူညီကြဖို့နိုင်ရဝန်ထမ်းရင်တို့ကူပါစို့ညီများသောနိုင်ငံတူတည်ကြစို့အမြဲကြည့်ပင်တဲ့သူဝင်များလိုက်ဖို့လေတို့အလုံးသားတွေအမြဲကြည့်ပင်တဲ့သူဝင်များလိုက်ဖို့လေရုံချင်ရမလုံးသားတယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကိုအပိတ်ကြသူများအားလုံးပဲမင်္ဂလာပါရှင်ယခုလက်ရှိမှာကျွန်တော်တို့မြန်မာပြည်သူပြည်သားတွေဟာနိုင်ငံရေးစီးပွားရေးလူမှုရေးစတဲ့အဖက်ဖက်ကအဆင်မပြေမှုတွေကြောင့်စိုးရိမ်ပူပန်မှုတွေကိုအရင်ကထပ်ပေါ်ပြီးတော့တွေ့ကြုံခံစားနေကြရပါတယ်ဒါကြောင့်ဒီနေ့မှာတော့anxiety လို့ခေါ်တဲ့ကျွန်တော်တို့ရဲ့စိုးရိမ်ပူပန်တဲ့စိတ်နဲ့ပတ်သက်ပြီးသိထားတဲ့အချက်လက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးနားထောင်ကြဖို့ဖိတ်ခေါ်ပါတယ်။စိုးရိမ်ပူပန်ခြင်းဆိုတာကကိုယ့်ရဲ့ကြောက်စိတ်နဲ့အတူဖြစ်ပေါ်လာတဲ့စိတ်မသက်မသာဖြစ်စေတဲ့ခံစားချက်တစ်ခု။ဒါမှမဟုတ်ဘေးအန္တရာယ်တစ်ခုခုနဲ့ရင်ဆိုင်ရတဲ့အခါကျွန်တော်တို့ခန္ဓာကိုယ်ရဲ့သဘာဝအလျောက်တုံ့ပြန်မှုတစ်ခုဖြစ်ပါတယ်။ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာစိုးရိမ်ပူပန်မှုဆိုတာကအနည်းနဲ့များတော့ရှိတတ်ကြပါတယ်။စိုးရိမ်ပူပန်မှု anxiety ကိုဖြစ်ပေါ်စေတဲ့အကြောင်းရင်းတွေအများကြီးရှိပါတယ်။မျိုးရိုးလိုက်ခြင်းကနေဖြစ်တတ်ပါတယ်။စိတ်ဖိစီးတဲ့ဖြစ်ရပ်တွေကြုံတွေ့ရတဲ့အခါမှာလည်း anxiety ဖြစ်ကြပါတယ်။ဥပမာဆိုရင်စာမေးခွဲဖြေဆိုရတဲ့အခါလုပ်ငန်းခွင်အစ်ကိုပြောင်းရွှေ့ရတဲ့အခါကိုချစ်ခင်ရတဲ့သူတယောက်ယောက်ကိုဆုံးရှုံးလိုက်ရတဲ့အခါမျိုးမိသားစုချင်းဖြစ်ဖြစ်ကိုယ့်ရဲ့လက်တွဲပေါ်တငယ်ချင်းနဲ့ဖြစ်ဖြစ်လူတဦးနဲ့တဦးဆက်ဆံရေးအဆင်မပြေတဲ့အခြေအနေတွေမှာစိုးရိမ်ပူပန်မှုတွေဖြစ်ပေါ်လာတတ်ပါတယ်။နာသားရှည်ယောဂဖြစ်တဲ့နှလုံးယောဂတွေ၊တန်ဆာဝေဒနာရှင်တွေ၊ဗန်းနာရင်ကျက်လူနာတွေမှာသူတို့ရဲ့ကျန်းမာရေးမကောင်းမွန်တဲ့အတွက်ကြောင့်စိုးရိမ်ဒုက္ခတွေများနေတတ်ပါတယ်။နောက်တစ်ခုကတော့အရက်၊ဆေးလိမ့်၊မူရည်စေဝါအလွန်အကျွံသုံးဆွဲခြင်းမှာဒီနေရာမှာစိုးရိမ်ပူပန်စိတ်တွေရှိလို့အရက်၊ဆေးလိမ့်တွေတောက်တဲ့အခုနောက်ပိုင်းဆိုရင်မူရည်စေဝါတွေကလည်းလွယ်လွယ်ကူကူရနေတော့ပုံမိုးသုံးဆွဲလာကြပါတယ်။ဓာရီကိုသုံးလိုက်တောက်လိုက်ပြီးတော့ anxiety တွေကပိုဆိုးလာမျိုးလည်းဖြစ်တတ်ပါတယ် overactive thyroid လို့ခေါ်တဲ့ thyroid hormone အထုံမြခြင်းယောဂဖြစ်တဲ့လူနာတွေမှာလည်း anxiety ရဲ့လက္ခဏာတွေတွေ့ရနိုင်လို့ဒီလက္ခဏာတွေတွေ့ရင်အထူးဂရုစိုက်သင့်ပါတယ်ဒီနေရာမှာစိုးရိမ်ပူပန်တတ်တဲ့စိတ်ကကျွန်တော်တို့ရဲ့ပုံမှန်စိတ်အခြေအနေတစ်ခုလည်းဖြစ်တာကိုသိကြမှာပါဒီလိုစိုးရိမ်စိတ်ရှိလို့ဒါလုပ်ငန်းကိစ္စတွေဆောင်ရွက်တဲ့အခါမှာအခြားကယူတဆိုင်ဆောင်ရွက်ဖြစ်ပြီးကောင်းမွန်တဲ့အောင်မြင်တဲ့ရလဒ်တွေကိုရရှိကြပါတယ်။ဥပမာအားဖြင့်စာမေးခွဲဖြေဆိုဖို့အတွက်စိုးရိမ်ပူပန်စိတ်ရှိတဲ့အခါစာအုပ်သေးချလုပ်ဖြစ်ပြီးတော့အမှတ်ကောင်းကောင်းရလာတာမျိုးပေါ့။ဒါပေမဲ့စိုးရိမ်ပူပန်တတ်တဲ့စိတ်ကလိုအပ်တာထက်ပိုများသွားမယ်ဆိုရင်တော့စိုးရိမ်ပူပန်မှုလွန်ကဲခြင်းနဲ့ရင်ဆိုင်ရပြီးကိုယ့်ရဲ့တနေ့တာလုပ်ငန်းဆောင်တာတွေကိုပါထိခိုက်လာနိုင်စေပါတယ်။အခုလိုကာလမှာဆိုရင်တော့ဦးစက်ယောဂဖြစ်နေရတဲ့အာနာသိမ့်ခံရပြီးနောက်ပိုင်းနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ပြီးအဖက်ဖက်ကဖိနှိပ်ဒုက္ခပေးခံနေရတာတွေကြောင့်ရနောက်ဆက်တွဲအနေနဲ့စီးပွားရေးကျက်တဲလာတာတွေကြောင့်ရကျွန်တော်တို့မြန်မာပြည်သူပြည်သားအများစုဟာစိုးရိမ်ပူပန်ခြင်းကိုလွန်လွန်ကဲကဲခံစားနေကြရပါတယ်ဒီအခြေအနေတွေမှာကိုယ်စိတ်ခံစားချက်ကိုတိကျမကင်တွဲမဖြေရှင်းနိုင်မှုဆိုရင်တော့နောက်ဆက်တွဲအနေနဲ့ anxiety disorder လို့ခေါ်တဲ့စိုးရိမ်မှုလွန်ကဲယောဂ panic attack ဖြစ်တဲ့ကြောက်စိတ်လွန်မှုခြင်းhyperventilation လို့ခေါ်တဲ့အသက်ရှူမြန်ခြင်းတွေကိုခံစားရလာနိုင်မှာဖြစ်ပါတယ်။ဒီလိုစိုးရိမ်ပူပန်မှုလွန်ကဲလာတဲ့အခါမှာတော့စိတ်ပိုင်းဆိုင်ရာသာမကရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုပါခံစားလာရမှာဖြစ်ပါတယ်။ရုပ်ပိုင်းဆိုင်ရာလက္ခဏာတွေအနေနဲ့ပင်ပန်းနွမ်းနေခြင်း၊ခေါင်းကိုက်ခြင်း၊ကြွက်သားများတောင့်တင်းခြင်း၊နှလုံးခုန်မြန်ခြင်း၊အသက်ရှူမြန်ခြင်း၊ခြေလက်များထုန်ကျင်၍အသားထဲမှစူးစူးသလိုခံစားရခြင်း၊ချွေးထွက်များခြင်း၊အိပ်မပျော်ခြင်း၊အိပ်မက်ဆိုးများမက်ခြင်းအရင်းကြောင်ရဲ့လေဗင်းနိုင်တစ်ဆူဆူခံစားရခြင်းရင်ပန်းအောင်ခြင်းစတဲ့လက္ခဏာတွေကိုခံစားရမှာဖြစ်ပါတယ်။စိတ်ပိုင်းဆိုင်ရာလက္ခဏာတွေအနေနဲ့ကတော့စိတ်ထိခိုက်လွယ်ခြင်းစိုးရိမ်ပူပန်မှုလွန်ကဲလာခြင်းစိုးရိမ်ပူပန်ခြင်းမှာတဆင်ကြောက်စိတ်လွန်ကဲလာခြင်းဒေါသထွက်လွယ်ခြင်းအာယုံစူးစိုက်မှုညှော့နေခြင်းစတဲ့လက္ခဏာတွေကိုခံစားရလာနိုင်ပါတယ်။ခုနကပြောခဲ့တဲ့လက္ခဏာတွေပေါ်လာပြီဆိုရင်တော့စိုးရိမ်ပူပန်မှုတွေကိုလျှော့ချဖို့လိုအပ်လာပါပြီ။ဒီလိုလျှော့ချဖို့စူးစမ်းတဲ့နေရာမှာ
စဖာလို့ဆိုတဲ့မိမိသားလေးအဓိကကုစားနိုင်သူဖြစ်တယ်ဆိုတာကိုလည်းသိမှတ်ထားရပါမယ်။ပထမဦးဆုံးကိုခန့်ဆောင်ရတဲ့စိုးရင်ပူပန်မှုရဲ့အရင်းမြစ်ကိုကိုယ်တိုင်စမ်းစစ်ဖြေရှာဖို့ကြိုးစားပါ။ကိုရင်ဆိုင်ရတဲ့တော့ကစိုးရင်ပူပန်မှုတွေကိုရှင်းရှင်းလင်းလင်းမြင်နိုင်ဖို့စိတ်ကိုအရင်လျှော့ချပြီးတည်ငြိမ်အောင်လှုပ်ဆောင်ရမှာဖြစ်ပါတယ်။စိုးရင်ပူပန်မှုရော့အောင်ဆိုပြီးတော့စေလေးအရက်တောက်တာတွေကကိုခန့်ဆောင်နေရတဲ့တော့ကတွေစိုးရင်ပူပန်မှုတွေကိုတခဏတာသာပျောက်ွယ်သွားရုံပဲတတ်နိုင်ပါတယ်။ဒါတွေတုံးဆွဲခြင်းရဲ့နောက်ဆက်တွဲအနေနဲ့ကျန်းမာရေးထိခိုက်လာတာမျိုးနဲ့ပိုဆိုးတဲ့စိတ်ရောဂါအခြေအနေတွေကိုသာဖြစ်စေနိုင်လို့အရက်စေလိမ့်ငွေရစီဝါတုံးဆွဲမှုကိုတတ်နိုင်သမျှရှောင်ကျဉ်ဖို့ထပ်ပြီးတော့အကြံပြုလိုပါတယ်။အထူးကြံပေးလိုတာကတော့စိုးရိမ်ပူပန်မှုတွေစိတ်ဖိစီးမှုတွေဖြစ်ပေါ်လာပြီးဆိုရင်တယောက်တည်းမနေပါနဲ့။ယင်းကြီးချစ်ခင်တဲ့သူတွေနဲ့စကားပြောပြီးကိုယ့်ရဲ့ခံစားချက်တွေကိုမျှဝေပါ။ပြည့်ပြည့်စုံတဲ့လူတယောက်ဖြစ်ဖို့ကိုယ့်ကိုယ်ကိုအလွန်အကျွံတောင်းအားမပေးမိပါစေနဲ့။နေ့စဉ်ဘဝမှာအကောင်းမြင်စိမ့်တဲ့အတူပြစ်ဆုတ်ပံမှာရှင်သန်ဖို့လည်းကြိုးစားတင်ပါတယ်။ကျန်းမာတဲ့နေထိုင်မှုပုံစံ healthy lifestyle ဖြစ်အောင်ကြိုးစားနေထိုင်ပါ။ကိုနှစ်သက်တဲ့စာအုပ်ဖတ်တာ၊သချင်းသားထောင်တာ၊ဝါသနာပါတဲ့အလုပ်လေးတွေဥပမာအားဖြင့်ပကြီဆွဲတာ၊ချီထိုးတာ၊တစ်ပင်ဆိုင်တာ၊နှင်းချက်တာမျိုးတွေကိုလည်းလုပ်ကြည့်စေချင်ပါတယ်။မိမိရဲ့စိတ်ရောကိုယ်ပါအနားယူဖို့အတွက်ကိုယ်တိုင်လိုက်လုပ်လို့ရတဲ့နည်းလမ်းလေးတွေကိုလည်းဆက်ပြီးတော့ပြောပြပေးသွားပါမယ်။ပထမအချက်အနေနဲ့စိတ်ငြိမ်တဲ့နေရာမှာမျက်လုံးနဲ့လက်နှစ်ဖက်ကိုပေါင်ပေါ်တင်ပြီးတက်တောင့်တက်တာထိုင်ပါခန္ဓာကိုယ်ပေါ်ကကြွတာအုပ်စုတစ်ခုချင်းစီပေါ်မှာအာယုံဆိုင်ပြီးဆယ်စက္ကန့်ခန့်တောင့်ထားပါအဲ့ဒီနောက်ဆယ်စက္ကန့်ခန့်ပြန်ပြီးတော့ဖြေလျှော့ပါနှစ်ဖူးကြွတာဆပြီးတော့ခြေချောင်းလေးတွေအထိအချိန်ပေးပြီးလေ့ကျင့်လို့ရပါတယ်ဒုတိယအဆင့်အနေနဲ့ဝင်လေထွက်လေကိုအာယုံပြုပါဖြည်းဖြည်းနဲ့မမှန်ရှူသွင်းရှူထုတ်လုပ်ပါငြိမ်သက်နေတဲ့အခိုက်အတန့်မှာစိတ်ကိုအနာပေးဖို့relax လို့ကိုယ်ပါတာကိုတူတူလေးရည်ရွယ်ကြည့်ပါအတွေးတွေဝင်လာပြီဆိုရင်တတိလေးနဲ့အတိမတ်ပြူပြီးဒီအတွေးတွေကိုထွက်ခွာခွင့်ပေးလိုက်ပါအဲ့ဒီအခိုက်တန့်လေးမှာမိမိခံစားနေရတဲ့စိတ်ဖိစီးမှုတွေလျော့ပါပြီးစိတ်ရောကိုယ်ပါတတောင့်တတဖြစ်သွားပါလိမ့်မယ်ဒီနည်းလမ်းတွေကိုနေ့စဉ်မိနစ်20ခန့်အချိန်ပေးပြီးလေ့ကျင့်သင်ပါတယ်စိုးရိမ်ပူပန်မှုတွေလွန်ကဲလာတဲ့အခါမှာထပြီးပြုလုပ်တာထက်နေ့စဉ်10မိနစ်ခန့်အချိန်ပေးပြီးလေ့ကျင့်လုပ်သွားရင်ပိုပြီးတော့အကျိုးရှိနိုင်ပါတယ်အရှိမပြောပြသွားတဲ့နီလန်းတွေလှုပ်ကြည့်ပေးမယ်လဲအဆင်မပြေဘူးကို့မှာအလောမင်းစိတ်ပူပန်တော့ကရောက်နေရပြီကိုရဲ့နေ့စဉ်ဘဝကိုစတင်ထိခိုက်လာပြီဆိုရင်တော့အကူအညီရယူဖို့တုံ့ဆိုင်မနေသင့်ပါဘူးစိတ်ကျန်းမာရေးပညာရှင်တွေဆရာဝန်တွေနဲ့ပြသတိုင်ပင်ဆွေးနွေးပြီးလိုအပ်လာရင်ဆိုက်ကိုသီရပီလို့ခေါ်တဲ့စိတ်ကုတုံကုသမှုခံယူတာစေဝါစိတ်ငြိမ်စေအကူအညီရယူတာတွေကိုဆောင်ရွက်ရမှာဖြစ်ပါတယ်လူနာတွေအနေနဲ့ဆရာဝန်ညွှန်ကြားချက်အတိုင်းစီးကိုတောက်တင်ပါတယ်စေအာနီတင်ရဖို့ကလည်းအချိန်တစ်ခုယူရတာမို့ချက်ချင်းစေးတော့ချက်ချင်းတက်တာရမယ်လို့ယူဆထားလို့မရပါဘူး။ဆရာဝန်ညွှန်ကြားချက်အတိုင်းတည်ချလိုက်နိုင်ရပါမယ်။ကိုမိသားစုဝင်ဒါမှမဟုတ်မိတ်ဆွေအပေါင်းတင်ဒါမှမဟုတ်တငယ်ချင်းတယောက်ယောက်ကတာမန်ထက်ပိုပြီးစိုးရင်ပူပန်နေတာကိုစတင်သတိထားမိပြီဆိုရင်တော့လစ်လူရှုမထားပဲဘေးမှာအတူရှိနေပေးခြင်းအကောင်းဘက်ကတွေးပြအောင်စကားပြောပေးခြင်းနေနဲ့စိတ်တက်တာရရအောင်ဂရုစိုက်ပေးလို့လည်းရပါတယ်။ဆွေးနွေးတိုင်ပင်ဖို့ကုသမှုခံယူဖို့လိုအပ်တဲ့လူတွေအတွက်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကဖွင့်လှစ်ထားတဲ့တယ်လီကျန်းမာမှာကျွမ်းကျင်တဲ့ဆရာဝန်တွေနဲ့အွန်လိုင်းကနေတဆင့်အခမဲ့တိုင်ပင်ဆွေးနွေးနိုင်ပါတယ်။ခုလိုခက်ခဲတဲ့ကာလမှာအရင်အထက်ပို့ပြီးထိရှာလွယ်တဲ့ကျွန်တော်တို့ရဲ့စိတ်ကလေးကိုဂရုစိုက်ဆောင်ရှောက်ကြဖို့တိုက်တွန်းလိုက်ပါရနော်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ဒေါက်တာပန်ပန်ဖြစ်ပါတယ်။မြမပြည်သူပြည်သားများအားလုံးစိုးရိမ်ပူပန်မှုကင်းဝေးပြီးစေရောကိုပါကျမ်းမာကြစေဖို့ဆုတောင်းပေးလိုက်ပါရယ်စစ်အာဏာရှင်စနစ်အမြန်ဆုံးကျဆုံးပါစေရေတော်ဘုံအောင်ရမည်ဝင်းရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါရယ်ကျွန်တော်ရဲ့ channel မှာကျမ်းမာရေးအသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာဒီနေ့ဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေများစွာရှိပါတယ်။နေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမိဘတူဦးဒါမှကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်း
စားရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါခရစ်စတော်အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွတ်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှုပြီးပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းအင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လိုင်းရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တယ်။တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားတွေပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်။တော်လိုင်းရဲ့အတွက်အသက်ပေးလူခဲ့တဲ့ຫນွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။ຫນွေဦးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမိပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရင်အောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်ဒေါ်လာရေးကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲဒေါ်လာရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကျန်ရစ်မိသားစုဝင်များကိုသက်ရှင်ကျန်ရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါပါကြီးတော်ဘုံအောင်ပါပသမီးတို့သားတို့ရေမင်္ဂလာပါခလေးတို့ကစားတဲ့အခါဘေးကင်းဖို့သွားရလာတဲ့အခါအနည်းရကင်းစေဖို့ဒေါ်လေးတန်စင်နဲ့ဦးဦးနှွေတို့ပြောပြမယ့်အကြောင်းကိုသေချာနားထောင်ကြမယ်နော်သားတို့သမီးတို့ရေလေရင်ပြန်ဘုံကျဲတာအမြောက်တို့ဒုံးကြီးတို့ ਨੇ ပြက်တာခတ်တာတို့တော့ကြားဘူးကြတယ်နော်ဒုံဒုံနိုင်နိုင်ပြက်တန်ခတ်တန်တွေကြားရင်လူကြီးတွေပုံခိုင်းတဲ့နေရာမှာငိမ့်ငိမ့်လေးပုံနေကြမှာလေသိတယ်မဟုတ်လားအားလုံးငိမ့်သွားလို့အပြင်သွားလို့ရပြီကစားလို့ရပြီဆိုရင်လေသမီးတို့သားတို့ဘေးကင်းဖို့တတိထားရမှာနှစ်ခုရှိတယ်ပထမတစ်ခုကဒုံဒုံတိုင်းတိုင်းတနတ်တန်တွေမကြားရတော့လို့အပြစ်မှာသွားကစားလို့ရပြီဆိုလဲကစားမယ့်နေရာကမြေကြီးနဲ့ဘေးဘီကိုတည်တည်ချာချာကြည့်ရမယ်နော်ဘုံဒီလုံးလုံးတွေတို့ငပြောဘူးဘုံဒုံကြီးတို့ကြည်စံအစနာတို့တွေ့ရင်လုံးဝကြိုင်မကြည့်ရဘူးယူမလာရဘူးနော်ကြိုင်လိုက်မှပောက်ခွဲတတ်တယ်အသက်သေးနိုင်တဲ့အထီတောင်ဖြစ်တယ်လို့တတ်နိုင်သလားဝေးဝေးရှောင်ကြမယ်နော်ပြီးမှလူကြီးတွေကိုဘယ်နာမှတွေ့ခဲ့တယ်ဆိုတာသွားပြောပြနော်ဒုတိယတစ်ခုက
မြေကြီးထဲမြုပ်ထားတဲ့မိုင်းတွေကိုသတိထားရမယ်။အဲ့ဒါကိုမြေမြုပ်မိုင်းလို့ခေါ်တယ်။မြေမြုပ်မိုင်းတွေကနင်းလိုက်တော့မှထကွဲပြီးလူကအနာတရဖြစ်စေတတ်တာ။မြေမြုပ်မိုင်းမှာအမျိုးအစားနှစ်ခုရှိရယ်။တစ်ခုကနင်းမိုင်းအများစုကတန်တို့ပလတ်စတစ်တို့နဲ့လုပ်ထားတဲ့နှုတ်စီဘူးပြပြလို့ဝိုင်းဝိုင်းနဲ့ဘူးလို့ပုံစံလေးတွေ။အရွယ်ကတော့အမျိုးမျိုးရှိတယ်ကွ။နောက်တစ်ခုလက်လုံမိုင်းဒါဟုတ်သားတို့တမီးတို့ပို့ပြီးတော့သတိထားရမယ်လက်လုံမိုင်းတွေကအချိုးရည်ပလင်းတို့ဆက်လိတ်ဘူးတို့အိတ်တို့အဲ့လိုမျိုးတမီးတို့သားတို့အိမ်မှာတွေ့နေကြပစ္စည်းတွေလို့ပုံစံဖြစ်နေတတ်တာများတယ်ကံကျင်စရာလေးတွေဖြစ်နေတတ်တယ်ဒီတော့လမ်းပေါ်မှာအပြင်မှာဘာပစ္စည်းပဲတွေ့တွေ့သွားမဆက်စုဘူးမသိတဲ့ပစ္စည်းဆိုကောက်မကင်ဘူးဟုတ်ပြီနော်ဒုံကြီးလေးမြေမြုပ်မိုင်းတွေအကြောင်းသိပြီဆိုတော့ဘယ်လိုနေရာတွေကိုမသွားရဘူးလဲဆိုတာစက်နာထောင်ကြမယ်နော်ဖြစ်တာခတ်တာတွေပြီးသွားလို့ခွေးတို့နွားတို့လိုအကောင်လေးတွေလဲနေသေးနေလဲသွားကြိုက်မကြည့်နဲ့နော်အဲ့ဒီလိုနေရာတွေမှာလဲမပေါက်သေးတဲ့ဘုံသီးတွေဒုံကြီးတွေကြီးစံတွေကြံ့နေတတ်တယ်မိလောင်ထားတဲ့အိမ်တိုက်ပွဲဖြစ်ထားတဲ့နေရာစစ်တပ်ကစခန်းချခဲ့တဲ့နေရာစစ်ကားစစ်ပစ္စည်းဂူထောင်ပတ်ဝန်းကျင်နဲ့စစ်စည်းရေးဂိတ်တွေနားလဲသွားပြီးတော့မကစားကြနဲ့နော်နောက်ပြီးတအားတိုင်းကြီးတွေဖုန်းတိုင်းကြီးတွေနားနဲ့တဓာတွေနားမှာကစားတာမျိုးပြီးတာမျိုးမလုပ်ရဘူးကွ။အရေးကြီးဆုံးကတော့မိုင်းရှိတယ်ဆိုပြီးအနေရဲ့အချက်ပြထားတဲ့အမှတ်အသားတွေကိုသိထားရမယ်။အယိုးကောင်းပုံကြီးရဲ့အောက်မှာအယိုးနှစ်ချောင်းကိုကြက်ချေခတ်ထားတဲ့ပုံမျိုးပြထားလို့ရှိရင်မိုင်းနေဘုံနေရှိနေတယ်လို့ပြောတာ။ဒီတော့အဲ့ဒီနားကိုလုံးဝမသွားဘူးနော်။ဝါရီတကိုင်းနေနဲ့ကာထားမယ်ကြက်ကြေကပုံစံလှုပ်ထားတယ်ဆိုလေအဲ့ဒီတဲကိုလုံးဝဝင်မကြည့်ရဘူးနော်ဒါလေအနေရရှိတဲ့နေရာတွေကိုကာထားတာပြထားတာပဲကွကြောက်ခဲတွေတစ်သားတွေစုပုံထားတဲ့နေရာဆိုလေမိုင်းဘေးရှိနိုင်လို့ဝေးဝေးရှောင်ကြရမယ်နော်တမီးတို့သားတို့ရေကြီးစံတွေဒုံးကြီးတွေမိုင်းတွေနဲ့ထိမိရင်ခလေးတို့ခြေထောက်လေးတွေလက်လေးတွေဒဏ်ရာရနိုင်တယ်ခြေတွေလက်တွေဖြတ်လိုက်ရတာမျိုးဖြစ်နိုင်တယ်သေတဲ့အထည်တော်မှာအနေရရှိနိုင်တယ်အဲ့ဒီလိုဖြစ်ရင်တမီးတို့သားတို့စိတ်ကြိုက်ဆော့နိုင်ဖို့မလွယ်တော့ဘူးစားလဲကောင်းကောင်းသင်နိုင်မှာမဟုတ်ဘူးစိတ်မြင့်စရာကြီးဟုတ်တယ်မလားဒီတော့နေတိုင်းနေတိုင်းသွားလာတဲ့အခါမှာတတိထားပြီးလမ်းကိုကြည့်ပြီးသွားရမယ်ဘေဘီကိုလေးလာမယ်ဦးနဲ့ဒေါ်လေးပြောပြထားတဲ့မကန်ရတဲ့ပစ္စည်းတွေမသွားရတဲ့နေရာတွေကိုမှတ်မိအောင်လှုပ်ထားကြမယ်နော်ကလေးတို့ကလေးတို့ကလိမ်မာပြီးသားပါစကားနားထောင်ကြမယ်ဆိုတာဒေါ်လေးကသိပြီးသားကလေးတို့အားလုံးအနေရကင်းကင်းနဲ့လွတ်လပ်ပျော်ရွှင်နိုင်ကြပါစေဒီဗီဒီယိုလေးကတော့မန္တလေးတိုင်း PDF တရားမီဒီယာမြို့နယ်အင်ဂျင်မြိုင်လေချောင်းရံကာကွယ်စခန်းကိုဝင်ရောက်ပြီးတော့သိမ်းပိုက်တဲ့အခါမှာစခန်းထဲမှာရှိတဲ့လက်နက်ကင်တိုက်ပွဲမှာမပါဝင်တဲ့မိသားစုတွေတနည်းအားဖြင့်ပြိပခမှာဝင်ရောက်တိုက်ခိုက်ခြင်းမရှိတဲ့သူတွေကိုနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကြီးညာပြီးတော့ကြိုဆိုခဲ့ကြလဲဒဏ်ရတဲ့သူတို့တွေကိုဘယ်လိုမျိုးပြုစုဆောင်ရှောက်ပေးလဲတစ်ချိန်တည်းမှာတင်စစ်ပွဲနဲ့မသက်ဆိုင်တဲ့အယက်သားပြည်သူလို့ခေါ်လို့ရတဲ့သူတွေကိုဘယ်လိုမျိုးနှီးမြှုပ်နဲ့ဆက်ဆံခဲ့လဲဆိုတဲ့ဗီဒီယိုလေးဖြစ်ပါတယ်
ကျွန်တော်တို့လူခွေးဆိုင်ရာဝန်ကြီးဌာနကိုဒီဗီဒီယိုလေးပေးပို့ပြီးတော့ကြည့်ရှုရခါမှာရှင်ထဲမှာတကယ့်ကိုကြည်နူးမိပါဒီဗီဒီယိုလေးမှာပါဝင်တဲ့ကြည်စုကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်တွေကရှင်းဖို့လေးစား PDF ရဲဘော်များဆိုတဲ့ပြောကြရမယ့်အတိုင်းပဲစစ်ပွဲတွင်မှာလူသားချင်းစာနာမှုအကူအညီလူသားချင်းစာနာမှုဥပဒေအတိုင်းလူတို့ကိုဆက်ဆံသွားတာ၊ကင်တွယ်ဆောင်ရွက်သွားတာ၊ပြောကြားသွားတာတွေ့ရတဲ့အတွက်ကျွန်တော်တို့ PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကနိုင်ငံတကာမှာသတ်မှတ်ထားတဲ့စစ်ပွဲဆိုင်ရာဥပဒေတွေကိုလေးစားလိုက်နာတဲ့အကြောင်းထင်ထင်ရှားရှားတွေ့နိုင်ပါတယ်။တစ်ဖက်ရဲ့တပ်ဖွဲ့မှာပါဝင်နေပေမဲ့ဒီသူတွေကလက်နက်ကိုင်းစစ်ပွဲနဲ့တက်ဆိုင်တဲ့သူတွေမဟုတ်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုလက်နက်ချပြီးတော့ပူးပေါင်းဆောင်ရွက်လာဖို့သူတို့ကိုဘေးကင်းတဲ့နေရာကိုထွက်ခွာလာဖို့ကြေညာမှုတွေတွေ့ရပါတယ်။ဒါအပြင်ဒဏ်ရလာတဲ့သူတွေပါလို့ရှိရင်လည်းသူတို့ကိုလိုအပ်တဲ့စေဝါကုသမှုတွေကိုပေးနေတဲ့အချက်လေးတွေလည်းတွေ့ရပါတယ်။ဒါတွေမကပါဘူး။စစ်ပွဲမှာပါဝင်ပတ်သက်တဲ့သူမဟုတ်တဲ့အတွက်ကြောင့်မလို့တကယ်လို့စစ်ပွဲမှာပါဝင်ပတ်သက်လာသည့်တိုင်အောင်အခုချိန်မှာတိုက်ပွဲမှာဆက်ပြီးတော့မပါနိုင်တဲ့သူတွေလက်နဲ့ချလာတဲ့သူတွေကိုယ့်ဘက်ကိုဘယ်ပြောင်းလာတဲ့သူတွေဒါမှမဟုတ်ရှိရင်တော့ဖမ်းဆီးရမိရဲ့တုံ့မန်းတွေကိုလူသားချင်းစာနာတဲ့ဥပဒေတိုင်းလူသားချင်းစာနာစွာပြောဆိုဆက်ဆံတဲ့အချက်တွေကကျွန်တော်တို့စစ်ပွဲကာလအတွင်းမှာလေးစားလိုက်နိုင်အောင်စစ်ပွဲဆိုင်ရာဥဒေတွေကိုစောင့်ထိန်နဲ့ပြည်သူချစ်တဲ့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေဖြစ်တဲ့ကျွန်တော်တွေကအကြမ်းဖက်စစ်တပ်လိုတွေ့သမျှလူကိုရန်သူဖြစ်တပ်ဖြတ်နေတဲ့တပ်ဖွဲ့မဟုတ်ဘူးအကြမ်းဖက်စစ်တပ်မဟုတ်ဘူးဆိုတာကိုထင်ထင်ရှားရှားဖော်ပြနေပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကိုယ့်ရဲ့အုတ်ချုံမှုအောက်မှာရှိတဲ့လက်နက်ကိုင်းအင်အားစုတွေတရင်တပ်ဖွဲ့တွေအားလုံးကအကြမ်းဖက်စစ်တပ်ကိုရွံ့ရွံ့ချွချွတွန်းလှန်တဲ့အင်အားစုတွေလက်နက်ကိုင်းတပ်ဖွဲ့တွေဖြစ်ဖို့အတွက်လေ့ကျင့်ပေးသလိုကျွန်တော်တို့တွေကအယက်သားပြည်သူတွေစစ်ပွဲတွင်းမှာကာကွယ်ဆောက်ရှောက်အောင်မဲ့သူတွေကိုဘယ်လိုမျိုးပုံစံနဲ့ဂိုင်းတွဲကုသဆက်ဆံဆောက်ရှောက်အောင်လဲဆိုတဲ့မူဝါဒတွေကိုလည်းလေးစားလိုက်နာဖို့စစ်တီကျင့်ဝတ်များကိုပြဋ္ဌာန်းပေးတာဖြစ်ပါတယ်ဒီစစ်တီကျင့်ဝတ်ထဲမှာအယက်သားတွေနဲ့ပတ်သက်လို့ဘယ်လိုမျိုးဆက်ဆံရမလဲစစ်မှုနဲ့တက်ဆိုင်တဲ့ပြစ်ပတ်တွေကိုပြင်ဆင်တဲ့အခါမှာဘာတွေကိုခွဲခြားလိုက်နာရမလဲအမျိုးသမီးနဲ့ကလေးတွေကိုဘယ်လိုကာကွယ်ဆောင်ရှောက်ရမလဲဒါအပြင်စစ်တီချင်းချင်းတယောက်နဲ့တယောက်ဘလိုမျိုးစိတ်သဘောထားထားရမလဲဒါတွေမကပဲနဲ့လက်နဲ့ချလာတဲ့သူတွေဘယ်ပြောင်းလာတဲ့သူတွေစစ်ပွဲအတွင်းမှာဒဏ်ရပြီးတော့ဖမ်းဆီးမိတဲ့တုံ့မန်းနေနဲ့ပတ်သက်ပြီးတော့ဘလိုမျိုးကျွန်တော်တို့ဆက်ဆံရမလဲဆိုတဲ့စစ်တီကြီးဝတ်တွေကိုတေးသေးချာချာဖော်ပြထားပါတယ်ဒီစစ်တီကြီးဝတ်တွေကတော့နိုင်ငံတကာမှာသတ်မှတ်ထားတဲ့နိုင်ငံတကာလူသားချင်းစာနာမှုဥပဒေမှာဖော်ပြထားတဲ့လူတိုင်းကလေးစားလိုက်နာရမယ်ပြိပခတိုင်းမှာလေးစားလိုက်နာရမယ်လို့သတ်မှတ်ထားတဲ့အချက်တွေကိုအခြေခံပြီးတော့မြေပြင်အခြေအနေနဲ့ကိုက်ညီအောင်လှုပ်ဆောင်ထားတဲ့စံချိန်တွေပဲဖြစ်ပါတယ်ကျင့်ဝတ်တွေပဲဖြစ်ပါတယ်ဒီမှာပါဝင်တဲ့အချက်တွေကပြည်သူကာကွယ်တပ်ဖွဲ့ဝင်တွေဒီမကပဲနဲ့လက်နဲ့ကင်ပြီးတော့ပြည်သူလူထုကာကွယ်ဆောက်ရှောက်အောင်မဲ့တရင်တက်ဖွဲ့တိုင်းလေးစားလိုက်နာဖို့သမရာကြီးရဲ့ညွန်ကြားချက်နဲ့ပြင်ဆင်ထုတ်ပြန်ထားပြီးသားဖြစ်ပါတယ်။ဒါတွေဘာကြောင့်ပြဋ္ဌာန်းဆိုလို့ရှိရင်တော့ဒါတွေဘာကြောင့်ပြဋ္ဌာန်းရတယ်လဲဆိုရင်တော့ကျွန်တော်တို့တွေကအကြမ်းဖက်စစ်အာဏာရှင်ကိုတွန်းလှန်တဲ့လူခွေးကြီးကိုလိုလားတဲ့စီးစနစ်ကြတဲ့နိုင်ငံတကာကိုလေးစားလိုက်နာပြီးတော့ပြည်သူလူထုကိုကျွန်တော်တို့ကာကွယ်ဆောင်ရှောက်ပေးမယ်ဒီမိုကရေစီအင်အားစုဖြစ်တက်တည်ပြခြင်းလို့ပါမိမိတို့ကာလအတွင်းမှာ
ဆောင်ထိန်ရမယ့်တာဝန်တွေကိုသိရှိစေခြင်းလို့ပါ။ဒါကြောင့်မလို့ဒီစစ်တီကျင့်ဝတ်တွေကိုအားလုံးသိဖို့အတွက်ပြဋ္ဌာန်းထားသလိုတရင်တက်ဖွဲ့ရင်အားလုံးကနေသိရှိသဘောပေါက်ဖို့အတွက်ပညာပေးမှုလုပ်ငန်းတွေလည်းလှုပ်ဆောင်ရရှိပါတယ်။လူခွင့်ရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ကာကွယ်ရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးတော့ဖြစ်ပါစေ။ဂျာကာလာဒေသန္တရအုပ်ချုပ်ရေးတက်ဖွဲ့ရေးအဖွဲ့ဝင်တွေနဲ့ပူးပေါင်းပြီးတော့ဖြစ်ပါစေ။စစ်တီတိုင်းလိုက်နာရမယ့်စစ်တီကျင့်ဝတ်များကိုအရာရှိအားစပြီးရဲဘော်အဆင့်ထိအားလုံးကသဘောပေါက်နားလည်ဖို့ပြည်သူကာကွယ်ရေးတက်ဖွဲ့ဝင်တို့ပြောထားတဲ့အတိုင်းပြည်သူတို့ကာကွယ်တဲ့နေရာမှာဒီချက်တွေကိုစည်ရင်စေတနာမှန်စွာနှလုံးသားယင်ထဲကလေးစားလိုက်နာဖို့ဒါနဲ့ပတ်သက်ပြီးတော့စန္ဒကိုအခြေမခံပဲခံစားချက်ကိုအခြေမခံပဲပြည်သူတွေကိုကာကွယ်ပေးရမယ်ဆိုရဲခံယူချက်နဲ့ပြည်သူလူထုကိုဆက်ဆံမှုအတွက်ပညာပေးမှုအစီအစဉ်တွေတည်ရင်တက်ဖွဲ့တွေမှာလှုပ်ဆောင်ရရှိပါတယ်ဒါအပြင်ဒီကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာကိုအများပြည်သူတွေအားလုံးသိရှိနိုင်မှုအတွက်လည်းသတင်းမီဒီယာတွေဆိုရှယ်မီဒီယာတွေပညာပေးစာဆောင်တွေရုပ်ပုံတွေဗီဒီယိုတွေနဲ့ပြပြီးအားလုံးသိရှိနားလည်ဖို့အတွက်ပညာပေးမှုတွေလှုပ်ဆောင်ခဲ့ပြီးသားဖြစ်ပါတယ်။ဒါတွေမကပဲတကယ်လို့များကျွန်တော်တို့ရဲ့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေတခြားသောလုံခြုံရေးတပ်ဖွဲ့ဝင်တွေကစံနာကြောင့်ဖြစ်ပါစေစည်းကမ်းကိုမေ့လျော့လို့ဖြစ်ပါစေတာဝန်ကိုကျော်လွန်ပြီးတော့လှုပ်ဆောင်မှုတွေများရှိလာခဲ့လို့ရှိရင်ဘယ်ကိုတိုင်ကြားနိုင်မလဲဆိုတော့တိုင်ကြားမှုရန်ညားတွေအားလုံးသိအောင်ထုတ်ပြန်ထားပါတယ်ဒီလိုမျိုးထုတ်ပြန်လာတဲ့ကိစ္စတွေကိုလိုအပ်သလိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ဒါနဲ့ပတ်သက်ပြီးတော့တာဝန်ရှိတဲ့ဝန်ကြီးဌာနတွေကိုလွှဲပြောင်းပေးအပ်ပြီးတော့ကျူးလွန်မှုမှန်ရင်ထိရောက်စွာထိုက်တင်သောအရေးယူမှုတွေဖြစ်ဖို့အတွက်ဆက်လက်ပြီးတော့လွှဲပြောင်းပေးတာကျူးလွန်ခံရသူတွေတရားမျှတမှုဖော်ဆောင်နိုင်မှုအတွက်ဝန်ကြီးဌာနတွေပူးပေါင်းပြီးတော့ကြိုးပမ်းလှုပ်ဆောင်ရရှိတယ်ဆိုတာပြောကြလိုပါတယ်ဒီဗီဒီယိုလေးမှာဖော်ပြထားတဲ့ကာကွယ်တပ်ဖွဲ့ဝင်တွေကကျင့်ဝတ်လေးစား PDF ရဲဘော်များလို့ဂုံယူကျွေးကြော်လောက်တဲ့အပြုတ်မှုတွေကိုလှုပ်ဆောင်ခဲ့ပါတယ်။ဒီအတွက်ချီးကျူးကျင်တယ်လို့ပြည်သူတွေရဲ့ဆန္ဒနဲ့ပြည်သူတွေကိုလေးစားပြီးတော့ပြည်သူတွေကိုကာကွယ်ပေးဖို့အတွက်ပေါက်ပွားလာတဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့တခြားလက်နက်ကိုင်အဖွဲ့ဝင်တွေတပ်ဖွဲ့ဝင်တွေအားလုံးကလည်းပြည်သူတွေကိုလေးစားသောပြိပခစစ်ပွဲတွေကြားထဲမှာထိမ့်သိမ်းစောင့်ရှောက်တည်သောလေးစားလိုက်နာတဲ့တော့ပြည်သူစစ်တီများဆိုင်ရာကျင့်ဝတ်တွေကိုလေးစားလိုက်နာဖို့လိုအပ်ပါတယ်လေးစားလိုက်နာခြင်းကတော်လှန်ရေးကိုထိရိုက်မှုဖြစ်မှာမဟုတ်ပါဘူးတော်လှန်ရေးကိုပုံမို့ပြီးတော့ဂုံတိတ်ခါတက်စီပါတယ်အကြမ်းဖက်စစ်အုပ်စုကိုအ мян ဆုံးပြုတ်ကြဖို့အတွက်တိုက်ခိုက်ရေးစွန့်ရည်တွေမြင့်မားတဲ့တပ်ဖွဲ့တွေဖြစ်ဖို့လိုအပ်တယ်လို့ပြည်သူကိုအမှန်တကယ်ကာကွယ်ဆောက်ရှောက်ပြီးတော့နိုင်ငံတကာဥပဒေတွေကိုလေးစားလိုက်နာပြီးလူခွင့်ရေးကိုလေးစားဆောက်ရှောက်သောဂုံတိတ်ခါရှိသောတိုက်ခိုက်ရေးတပ်ဖွဲ့ဝင်နေကာကွယ်ရေးတပ်ဖွဲ့တွေဖြစ်ဖို့အတွက်ဆက်လက်ကြိုးပမ်းသွားကြပါသလိုအလေးနဲ့တိုက်တွန်းအပ်ပါတယ်လာ25ရင်းနေကအကျံဖက်စစ်ကောင်စီရဲ့ခမရ361နဲ့တင်ငန်းဝယ်အကျံဖက်ဝါတဝဥဆောင်နဲ့ပြည်သူစစ်အဖွဲ့အင်အား130ခန့်ဟာခင်ဦးမြို့နယ်နောက်ဖက်ချမ်းကြီးရွာတွေကိုစစ်ကြောင်းထိုးဝင်ရောက်လာခဲ့ပါတယ်။အဲ့ဒီအကျံဖက်စစ်ကြောင်းဟာ25ရင်းနေညနေပိုင်းမှာခင်ဦးမြို့နယ်တဲစုရွာကိုဝင်ရောက်စီးနင်းခဲ့ပြီး
လူနေအိမ်30ခန့်ကိုလည်းမီးရှို့ဖျက်ဆီးခဲ့ကြပါတယ်။အခုလိုအကြမ်းဖက်စစ်ကောင်စီတပ်တွေကရွာတွေကိုဝင်ပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးနေတာကြောင့်ရွာသူရွာသားအလုံးလဲဘေးလွရာကိုထွက်ပြေးတိမ်းရှောင်ကြရပါတယ်။ထွက်ပြေးတိမ်းရှောင်လာကြတဲ့စစ်ဘေးရှောင်ပြည်သူတွေထဲမှာတက်ကြီးရွယ်ဦးတွေကလေးငယ်တွေအပြင်မီးဖွာပီစာသွေးနုနုတားနုနုမိနေတဲ့တားမီလည်းပါဝင်ခဲ့ပါတယ်ဒဲစုရွာကအသက်35နှစ်အရွယ်ကလေး3ယောက်မိခင်လေးဟာသူ့ရဲ့တက်တရမြောက်သားလေးကိုခက်ခက်ခဲခဲဗိုက်ခွဲမွေးခဲ့ရပြီးကလေးတရက်သားအရာမှာအကျန်းဖက်စစ်ကောင်စီတပ်တွေကတနတ်တွေဇက်တိုက်ပစ်ဖောက်ပြီးရွာကိုဝင်ရောက်လာတာကြောင့်ကျောက်အားလန့်အားနဲ့ချက်ပြေးခဲ့ရတာပါကွာတချို့တဲသူရွာပါခေုံမျိုးနဲ့ရှိကူတဲသူရွာအတက35နှစ်ကလေးက3ယောက်ရှိတော့ဒီသူ့ဝါကြပန်းပါအကုန်လုံးစားခက်ခက်ခဲနဲ့ညာလေးကိုညာဘုတ်ကြီးခွက်စိတ်ပြီးတော့မွေးရပါဒီမှာမွေးပြီးတော့ဆင်းဟိုဟာစေကားနဲ့ဆင်းလာပြီးတော့တရက်ပဲနေကြရတာဆင်းဆင်းရင်ဒီကရမိနေတဲ့တာအမိပါဝင်ရွာသူရွာသားတွေရွာကထွက်ပြေးခဲ့ကြပြီးတဲ့နောက်မှာအကျန်းဖက်စစ်ကောင်စီတပ်တွေနဲ့ပြူစောထီအဖွဲ့တွေကတဲစုရွာလေးကိုမိလောင်တိုက်သွင်းတော်တာပါအဝေးကနေကို့အိမ်ကို့ရွာလေးကမိတောင်မိလျံတွေကိုရင်နာနာနဲ့ငေးကြည့်နေကြရတဲ့ဘဝတွေပါဒီကနေရာခက်ခဲရပါနေအခုက3ရက်နဲ့3ရက်နဲ့4ညပါ။အညာရောခုံးကြောင်းမှနေခဲ့ရပါတယ်။စင်စင်ရဲနဲ့ပါ။ကျွန်မဒီကကွာပဲစစ်ကြောင်းကကတ်လာပြီဆိုပြီးတော့ပြေးကြလွာကြတော့ကျွန်မဒူးနဲ့စကနဲ့မထားနိုင်ဘူးပေါ့။မထားနိုင်တဲ့အချိန်မှာဒါလေးကိုယ်ပွင့်နေတဲ့အချိန်မှာအဲ့လိုတက်သွားတက်တက်ကြီးဖြစ်သွား။ကျွန်မရတာသိမကောင်းဘူးပေါ့။နာရရဖြစ်ခဲ့ရပါလေထိတ်လန့်မှုနဲ့ပေါ့ခုကျမရတော့သိမကောင်းလေးပေါ့အခုလိုမီးလောင်ပြကျသွားခဲ့ရတဲ့နေအိမ်တွေထဲမှာသွေးနုသားနုတားခံမအေးလေးရဲ့နေအိမ်လေးလည်းပါသွားခဲ့ပါပြီသူတို့သားမိတွေရွာကိုပြန်ကြရတဲ့အခါဘယ်မှများနေကြရရှာမလဲနေကြတော့မရှိသေးဘူးပေါ့ရွာခုံကြောင်းမှာပဲတွားနေဘူးစီစဉ်တော့ရှိရပါအိမ်ရဲ့လည်းနေရထိုင်ရလည်းရှိဘူးကလေးတို့ဟိုဆေးဝါးနဲ့ဟိုပစ္စည်းလေးတော့လိုအပ်ပါကလေးပစ္စည်းလေးပါလေတော့လိုအပ်တော့ခုတော့အိမ်ကလည်းညီးလည်းပါတော့ဆိုဘာပစ္စည်းမှမရလိုက်တော့အကုန်လုံးပါတယ်တို့ပြည်သူတွေအတွက်ငါတို့မှငါတို့ပဲရှိတယ်ဆိုတဲ့အတိုင်းဒုက္ခတွေကိုမျှဝေဖိမှန်ရင်နိုင်ရကိုကြာရမှာပါရွာပြန်လို့နေစရာအိမ်တောင်မရှိတော့တဲ့တားကမိခင်လေးအတွက်လိုအပ်တဲ့စေဝါနှုတ်ဘူးနဲ့အမှုအကာလေးအတွက်တနိုင်ငံလုံးကပြည်သူတွေရင်နဲ့ခံစားပြီးတယောက်လက်တယောက်အားနဲ့ဝိုင်းဝန်းကူညီကြမယ်လို့လည်းယုံကြည်မိပါတယ်ရှင်တရားခက်ခဲပါဟိုအားလည်းပါဒိုင်းဆိုင်ကလေးလည်းမရှိသူလာကြီးလည်းဝါမလို့တော့ချီချင်ကြီးခဲ့ရပါတို့ကတားရောက်တော့ကလေးနှောင်းနဲ့ရေးခဲ့ရမှတို့ခရောင်နေရတော့ကွာနေကြလည်းမရှိဆိုတော့ကလေးနဲ့ဆိုတော့ဟိုအလုံးတော့ပေါ့ကျမကြီးတော့ဟိုလှုပ်ချင်တာရှိရတယ်ကျမတို့ဒီလားဆိုတော့ဘာလဲကျမကြီးဟိုလှုပ်သေးချင်တာပေါ့ကလေးတို့ထောက်ကူလို့ပြင်းနေဟာလေးလူစိတ်ကင်းမဲ့နေကြတဲ့အကျန်းဖက်စစ်ကောင်စီတပ်ဖွဲ့တွေနဲ့ပြူစောထီတပ်ဖွဲ့ဝင်တွေကတော့ကို့ပြည်သူကိုရရဆက်ဆက်ပြန်တပ်ဖြတ်နေတာပါဒီအကျံဖက်စက်တက်ကိုအမြင့်ဖြတ်တော်လှန်နိုင်မှပြည်သူတွေဘဝလုံခြုံငြိမ်းချမ်းရတော့မယ်ဆိုတာကိုကျမတို့ရွာသူရွာသားတွေက
ိုတွေ့ခံစားသိရှိနေကြပါပြီ။မမတော့မြင်မြင်ဟုတ်တည်ကျင်းလာဘူး။သူတို့ရုပ်တော့ပျောက်နေရတာ။သူစိတ်မရှိလို့ပေါ့။လက်နိုင်လုံးသားတည်ကျင်းလာပေါ့။ဒီခွေးတွေမမတို့ကအနေနဲ့ရရကပြည်သူတွေကိုလည်းဒီလိုဒုက္ခတွေရောက်နေရဆိုတော့ဒီရှိုးဖြစ်စီရလူလူလှုပ်ရှင်ကသူတို့လှုပ်သွားတာတွေကိုကျမတို့ကအဲ့လိုလက်ပိုက်ပြီးကြည့်နေဘူးကကျမပြောချင်တာခုလိုဒုက္ခရောက်နေရင်ပြည်သူတွေကိုစာနာဖို့ရွာစင်လှည့်ပြီးမီးရှို့နေတဲ့အကျန့်ဖတ်စစ်ကောင်စီတပ်တွေဟာမတ်လ25ရက်နေ့ကနေ28ရက်နေ့အထိခင်ဦးနဲ့အနောက်ချမ်းမှာရှိတဲ့စစ်ကြောင်းလာရလမ်းတစ်လျှောက်နဲ့ပြင်တောင်ပြူရွာဝင်းကျင်မှာရှိတဲ့ကျေးရွာတွေဖြစ်ကြတယ်။တဲစုကင်းပြစ်တရက်ကုန်းရှင်မင်းတွေအင်တိုင်းကြီးကလုံးတဝတ်တိမုံလှကျွန်းတော်ကြီးဥယင်မြင်းကြမကြီးအုပ်ရတော်ရွာနဲ့မြင်းတောင်းရွာစတဲ့ကျေးရွာတွေကဒေသခံ8000ကျော်စစ်ပီးရှောင်ခဲ့ကြရပါတယ်။ဒါအပြင်တဲစုရွာကအသက်40အရွယ်ဦးစိုးလိုင်ကိုအကြမ်းဖက်စစ်ကောင်စီတပ်တွေကဖမ်းဆီးခေါင်းဖြတ်ပြီးကောက်ရိုးပုံကြားမိထဲရှို့ပြီးအလောင်းဖြောက်ခဲ့ပါသေးတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်တွေဟာမတ်လ28ရက်နေ့မနေ့ပိုင်းမှာပြင်တောင်ရွာကနေထွက်ခွာပြီးမုံလှရွာကိုမိရှို့ဖြက်စီးကကံဘလူမြို့နယ်ဘက်ကိုပြန်လည်ထွက်ခွာသွားခဲ့တယ်လို့သတင်းရရှိပါတယ်ရှငမင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဤသူရန်သူတပ်ဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဤသူတွေအားလုံးသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုသာစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ်။ Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ social platform တွေဟာလင်းစီးဆင်းမှုများဆန်းတယ်။မြန်မာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုမျှဝေဖို့လိုအပ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ကျူးလွန်မှုတွေ၊တပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official twitter account လူခွေဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရင်စကားပါပြရစေခင်ဗျာလွတ်လပ်ခြင်းတွေပျောက်ဆုံး
မောင်မိုင်းနေတဲ့အနာဂတ်တွေဒိတ်တဆိတ်ပုံခိုးနေရလေရင်ပြန်တွေ့လာကြသည်ဝေဟင်ကဘုံတွေကျေချလာအင်းကြီးများပြားမိတော့တွေ့ကြအပြစ်မဲ့ပြည်သူတွေကြကလေးလူကြီးတွေတည်ကြသည်စကားလုံးများငါဆွမ်းအားမျက်လုံးအိမ်တွေငိုကြသည်你家一落你呀清早了都看对个ကိုကြီးကျွန်တော်စကားမှာဆက်ဆောင်နေတာအများလာတယ်စေဖို့လိုနေပြီအားစိတ်မပြေနေကြတယ် SDP ပန်ရှိတယ်အရင်မြင်တယ်ငါကူတွဲလိုက်ပြီလုံလဲလုံကြုံနေ
မကန်ချက်လည်းရှိတယ်ဖာရစ်ပေါ်လေးပြီးသွားပြီဆရာမကြီးကလေးတွေကျောင်းဆောင်တွေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကန်ညီဦးဘန်စက်ကောင်စီတော်ပြီးကိုသက်တယ်ရန် channel ကတော့တရင်မတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုဂျင်းထည့်နေပါတယ်။အဲ့ဒါကတော့စကိုင်းတိုင်းဖူးတလင်းမြို့နယ်မှာ PDF တွေကနေပြည်တော်ရင်အချင်းချင်းရဲဆက်ဆက်တက်ပြတ်နေကြရတယ်ဆိုပြီးတော့ရေးသားဖြန့်ချနေရပါ။အဲ့ဒီပိုဆက်ပြန်နိုင်မှုက like 432 view 9000ရှိတာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်တဲ့အခါမှာတော့လွဲမှားနေပါတယ်။လက်ပေယုံကြည်စိတ်ချရတဲ့ဌာနနေမှာကဖူးတလင်းမြို့နယ်ကိုစက်ကောင်စီကစစ်ကြောင်းထိုးဝင်ရောက်လာပြီးတော့ဒေသခံပြည်သူတွေကိုညီမျိုးစုံနဲ့ရဲရဲဆက်ဆက်တက်ပြတ်ခဲ့ရဆိုပြီးတော့တပ်ပုံအနေနဲ့ဖော်ပြခဲ့ရပါအဲ့ဒါကိုစစ်ကောင်စီလော်ဘီတွေက PDF တွေကပဲတက်ဖြတ်တရောင်နဲ့ရေးသားဖြန့်ချိနေရပါပဲ။ကိုတက် channel ဖော်ပြချက်ကို fact check ရကြည့်မယ်ဆိုရင်တော့ပြည်ပြင်စီမံတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်။သတင်းနာကျင်နာခွဲခြားသိမြင်ပြည်သူလူထုတွေလုံးဂျင်းထက်ခံရတဲ့အချိန်ကင်းဝေးပျော်ရွှင်နေကြပါလိမ့်။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံးချုပ်အေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လင်းတင်ဆက်လျက်ရှိသလို Messima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိတဲ့ငွေတွေနဲ့တော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥတူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဥတူရဲကောင်းအတွက်ຫນွေလိုက်စာချုပ်ကိုတစ်လလျင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့ຫນွေဥသူရဲကောင်းတွေရဲ့ຈັນຍິດຕູມີຕາຊູດີໂຟເມກຸນຍີສ້າງຊောက်ໂບງາລູມາຕາວິນຊີແດລູຂາຍຫຍັງແນ່ດູແດລູຊິນແນ່ອີນແນ່ແລ facebook.com/ourspringshero facebook page ກັນຕະເສັດຕະແວຢູ່ຫນ້າຈອງປະຕິນສະການປາອັດໄລ່ໄປແດຊິ